မင်္ဂလာပါခင်ဗျာကျွန်တော်ကတိပေးထားတဲ့အတိုင်းဒီဗီဒီယိုမှာ file extension အကြောင်းကိုအဓိကထားရှင်းပြတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော် file extension အကြောင်းတွေကိုမဖြစ်တိထားဖို့လိုပါတယ်ဒါတော့ကျွန်တော်ရဲ့ကိုယ်ရေးချင်ပါတော့အောက်မှာကျွန်တော်ရေးထားပါတယ်ဆက်လုပ်မယ်လေးနဲ့ဟုတ်ကဲ့ကျွန်တော်ဆက်သွားလိုက်အောင်ဟုတ်ပြီကျွန်တော်ဓာတ်ပုံနဲ့ပတ်သက်ပြီးမှ file extension တွေကအများကြီးရှိပါတယ်file extension ဆိုတာမသိမဖြစ်သိရမယ်ဗောနော်အဲ့ထဲမှာကျွန်တော်ဓာတ်ပုံအကြောင်းအရင်ရှင်းပြမယ်ကျွန်တော်ဓာတ်ပုံနေမှာအရင်ဆုံး JPG ရှိတယ်ဗောနော်ကျွန်တော်အသုံးများတယ် JPEG လည်းရှိတယ်အဲ့ဒါအသုံးများတယ်ပြီးရင် PNG ရှိတယ် PIcon တွေရှိတယ်ဗောနော်အောက်က56689ကတော့ကျွန်တော်တို့တွေ့ရခဲပါတယ်ဒါပေမဲ့ကျွန်တော်တို့လက်တွေ့မှာအဓိကသုံးတာကတော့တစ်ကနေ၄ ठी ရတော့လူသုံးများတယ်ဗောနော်အဲ့ဒါဓာတ်ပုံနဲ့ပတ်သက်ပြီးမှ file extension ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါဓာတ်ပုံနဲ့ပတ်သက်ပြီးမှ file extension မှာကျွန်တော်ဒီ file extension တွေတွေ့ပြီဆိုရင်ကျွန်တော်ဓာတ်ပုံဆိုတာကိုကျွန်တော်လက်တန်းပြောလို့ရတယ်ဗောနော် JPG JPEG PNG icon ဗောနော်အပေးကတော့ကျွန်တော်ဒီ file extension တွေအကြောင်းဓာတ်ပုံလေးနဲ့ကျွန်တော်ရှင်းပြထားပါတယ်နောက်တစ်ခုဆက်သွားရအောင်နောက်တစ်ခုကတော့ video နဲ့ပတ်သက်ပြီးမှကျွန်တော်တို့ file extension တွေလည်းတည်ထားဖို့လိုပါတယ်ကျွန်တော်တို့ video ဆိုရင်ညာတော့အဖြစ်ဘာရင်နဲ့ဘာဖြစ်တိုင်းလဲဆိုရင် MP4 တွေဖြစ်နိုင်တယ် AVI ဖြစ်တိုင်းတယ်ပြီးရင် WWM တွေဖြစ်နိုင်တယ်ဗောနော်အဲကျွန်တော်အမှဒီဘက်မှာဓာတ်ပုံလေးနဲ့ပြပေးထားတယ် MP4 တွေရှိတယ် WWM တွေရှိတယ်ဗောနော်အမှကျွန်တော် DVD ဗောနော်အဲကျွန်တော်တို့ခွေတွေဗောနော်စကားခွေတွေဝယ်ကြည့်တယ်ဆိုရင်အဲ့ခွေထဲမှာပါလာတဲ့ video ရဲ့ file ရဲ့ file extension ကတော့နံပါတ်3ဖြစ်တဲ့ AVI extension ပဲဖြစ်ပါတယ်ကျွန်တော် file ရဲ့ extension တွေမှာ MP4 AVI လို့ပါတယ်ဆိုရင်ဒါ video file extension များအဲ file extension ဆိုတာကိုကျွန်တော်တို့လုံးဝလက်တန်းကြီးပြောလို့ရပါဘောเนาะဒါကတော့ကျွန်တော်တို့ video နဲ့ပတ်သက်ပြီးမှကျွန်တော်အနည်းငယ်ကိုကောင်းတော့တင်ပြထားခြင်းဖြစ်ပါတယ် file extension တွေကအများကြီးရှိရပါဘောเนาะအများကြီးရှင်းပြနေရင်ကျွန်တော်တို့အချိန်အရင်ပေးရမှာပေါ့နော်အဲ့တော့ကျွန်တော်တို့တီတင်တိထိုက်တဲ့ဟာတွေကိုပဲကျွန်တော်ရွေးပြီးမှပြပေးထားပါဗျာဗီဒီယိုပြီးတော့ရင်ကျွန်တော်တို့နောက်ထပ်ဆက်သွားရအောင် music ပေါ့နော် music ဆိုတော့ကျွန်တော်တို့လူတိုင်းတီးတဲ့ MP3 ပေါ့နော်ကျွန်တော် music နဲ့ပတ်သက်ရင်လည်း file extension တွေအများကြီးရှိပေါ့နော်ဥပမာနံပါတ် 1 ဆိုရင်ကျွန်တော်တို့လူတီးများပါတယ် MP3 ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာနံပါတ် 2 ဆိုရင် WMA file extension တွေပေါ့နော်ကျွန်တော်အခုရေးပြထားတဲ့စာလုံးတွေက file extension တွေဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့ရုပ်မပါဘူးအတန်ပဲပါတယ်အတန် file တွေရဲ့ file extension တွေဖြစ်ပါတယ်အဲ့မှာကျွန်တော်တို့လူတိများတာကတော့ MP3 ဖြစ်ပါတယ်အောက်ကဟာတွေကတော့လူတိနေတယ်ဗောနော်ပြီးရင်နောက်ထပ်လူတိများတာနံပါတ် 9 ဖြစ်တဲ့ OGG ဗောနော် OGG ကိုတော့ကျွန်တော်တို့ recording လုပ်တဲ့အချိန်မှာသုံးတယ်ဗောနော်ကျွန်တော်ဖုန်းတွေမှာ recorder တွေပါတယ်အဲ့ recorder တွေက recording လုပ်ပြီး file တွေတိမ့်လိုက်တဲ့ခါကျရင် .ogg အနေနဲ့တိမ့်ပါတယ်ကျွန်တော်လက်တွေ့စံတက်လို့ရတယ်ဗောနော်ဟုတ်ပြီကျွန်တော်တချင်း file extension တွေပြီးသွားရင်နောက်တစ်ခုဆက်သွားမယ်နောက်တစ်ခုကကျတော့ကျွန်တော် document file extension တွေဖြစ်ပါတယ် document လို့ပြောလိုက်ရင်ကျွန်တော်တို့ကစာစီစာရိုက်တွေပေါ့နော်စာစီစာရိုက်စာတွေရိုက်ထားတဲ့ file တွေကိုပြောတာပါဥပမာကျွန်တော်တို့ number 1ဆိုရင် doch ဆိုတာကျွန်တော်တို့ Microsoft Office Word ရဲ့ file extension ဖြစ်ပါတယ် ppth ဆိုရင်ကျွန်တော်တို့ Microsoft Office PowerPoint ရဲ့ file extension ဖြစ်ပါတယ် xlsh ဆိုရင်တော့ကျွန်တော်တို့ကဒီ excel file ရဲ့ file extension ဖြစ်ပါတယ်။နောက်တစ်ခုကကျတော့လူတိများတဲ့ file extension ကတော့ pdf ပါ။ pdf ကတော့ကျွန်တော်တို့ဖုန်းနေကွန်ပျူတာမှာထည့်ပြီးမှဖတ်လို့ရတဲ့စာအုပ်တွေဖြစ်ပါတယ်။နောက်တစ်ခုကကျတော့ html လို့ခေါ်တဲ့ website တို့မဟုတ် web page တွေပေါ့နော်။ internet စာမျက်နှာတွေကိုခေါ်ပါတယ်။နောက်တစ်ခုက txt ဒါကတော့လူသုံးများပါတယ်။ကျွန်တော်တို့နေ့စဉ်သုံးနေတဲ့ notepad တွေပေါ့နော် webpad တွေအဲအဲ့ဒါတွေဖြစ်ပါတယ်။သူတို့ကို file တင်လိုက်ပြီဆိုရင် .txt အနေနဲ့သိမ်းပါတယ်တော့ဒီမှာဓာတ်ပုံလေးနဲ့တကွာကျွန်တော်တင်ပြပေးထားပါเนาะဒီမှာဆိုရင် PDF နောက်တစ်ခုဆိုရင်ဒီမှာ Office Word PowerPoint Excel ဒီဘက်မှာကျွန်တော် Firefox ပုံလေးနဲ့ Lesson 1 Lesson 2ကတော့ website ဖြစ်ပါတယ် web page လေးဖြစ်ပါတယ်ဒါတော့ကျွန်တော် document တွေနဲ့ပတ်သက်ပြီးမှာအနည်းငယ်တည်ထားတဲ့ file extension လေးတွေဖြစ်ပါတယ်ကျွန်တော်နောက်တစ်ခုဆက်သွားရအောင်နောက်တစ်ခုအကြောကျွန်တော်တို့ computerတက္ကသိုလ်တက်နေတဲ့လူတွေဒါမှမဟုတ်ရင်အပြင်မှာ programming တက်နေတဲ့လူတွေဆိုရင်သိပါလိမ့်မယ်အဲဒါတော့ programming language နဲ့ပတ်သက်တဲ့ file extension တွေဖြစ်ပါတယ်နံပါတ် 1 ကတော့ java programming ဆိုရင်သူ့ကို
dot java နဲ့တိမ်းပါတယ်နောက်တစ်ခုကကျတော့ website တွေရဲ့အခါကျရင်တုံးနေ html သူကတော့ dot html နဲ့စုံတယ်သူက file စမ်းစစ်ရာ dot html နောက်တစ်ခုက css ကကျတော့ website မှာပဲတုံးပါတယ်သူကလှအောင်ပြုပြင်တဲ့ language ပေါ့နော်သူကတော့ dot css နဲ့စုံတယ်နောက်တစ်ခုကကျတော့ java script ဒါကတော့ website မှာပဲတုံးတယ်သူရဲ့ file extension က dot js နဲ့တိမ်းတယ်နောက်တစ်ခုက php ဆိုတာလည်းကျွန်တော် website မှာတုံးပါတယ် website တွေတိဆောက်တဲ့အခါမှာတုံးတယ်သူရဲ့ file extension က .php နဲ့စုံတယ်နောက်တစ်ခုကကျော် bat လို့ခေါ်ပါတယ်ကျွန်တော် R တလုံးပို့နေရပါတော့ bat file နေပါကျွန်တော် bat file နေရတော့ကျွန်တော်တို့ computer တွေမှာကျွန်တော်တို့ virus ရေးချင်တာပဲဖြစ်ဖြစ် program ရေးချင်တာဖြစ်ဖြစ်ရေးလို့ရပါတယ် bat file တွေကိုကျွန်တော်တို့ notebook တစ်ခုရှိအောင်နဲ့ရေးလို့ရတယ်ပေါ့နော်နောက်တစ်ခုကကျော် C#C++ ပြီးရင် Python virus file လည်းရှိပါတယ်နောက်တစ်ခုကျွန်တော်တို့ window computer တွေမှာတုံးတဲ့ software အလုံးရဲ့ file extension ကတော့ .exe ဖြစ်ပါတယ်ဒါကတော့ကျွန်တော်နည်းငယ်တည်ထားတဲ့ file extension ပေါ့เนาะဒါကတော့ထပ်ပြောပြတာ programming language နဲ့ပတ်သက်ပြီးမှ file extension တွေပါဒီထက်များတဲ့ file extension တွေရှိပါတယ်ကျွန်တော်တို့လောလောဆယ်ဒီမှာ12ခုပဲပြောပြပေးထားပါเนาะဟုတ်ပြီကျွန်တော်နောက်တစ်ခုတွားရအောင်နောက်တစ်ခုကတော့ကျွန်တော်တို့ဒါရီကတော့တော်တော်လေးကိုတည်ထားနေတယ်ပေါ့เนาะ window os နဲ့ပတ်သက်တဲ့ file extension တွေပါကျွန်တော်တို့ဒီကွန်ပျူတာကိုတင်ထားရခါမှာ c partition နဲ့ဒီ partition တွေပေါ့နော်ရှိပါတယ်အဲ့ဒီ partition တွေရဲ့ file extension ကတော့ ntfs လို့ခေါ်တဲ့ new technology file system ဖြစ်ပါတယ် window os ဆိုရင်သူရဲ့ file extension က ntfs ဖြစ်ပါတယ်နောက်တစ်ခုက fat 32ကတော့ကျွန်တော်တို့ memory state တွေဖြစ်တဲ့ memory state တွေမှာတုံးပါတယ်နောက်ခု ehd4 ehd3 လည်းရှိပါတယ်နောက်တစ်ခုကတော့ iso file တွေဖြစ်ပါတယ် iso file တွေကတော့ကျွန်တော်တို့ဟိုစိုင်တွေကနေကျွန်တော်တို့ window os ခွေတွေတောင်းဝယ်တဲ့ခါကျရင်အဲ့ရဲ့ခွေထဲမှာပါတဲ့ဟာတွေကတော့ iso တွေဖြစ်ပါတယ်နောက်တစ်ခုက zip file တွေဖြစ်ပါတယ် zip file တွေဆိုရင် .zip zip တွေနဲ့ဆုံးတယ်ပေါ့နော်နောက်နေ့နံပါတ်ခွေကကျတော့ log file တွေပါကျွန်တော် computer တွေမှာအများအပြားသုံးပါတယ် log တွေကအရေးကြီးပါတယ်သူရဲ့ file extension က .log နဲ့ဆုံးတယ်ပေါ့နော်နောက်တစ်ခုက dll ဆိုတဲ့ library file တွေပါဒါတော့ကျွန်တော် program တွေမှာပါပါတယ်ဒီ line refine နဲ့ file extension ကတော့ .dll နဲ့ဆုံးတယ်နောက်တစ်ခုက command prompt ဖြစ်တဲ့ command prompt ရဲ့ file extension ကတော့ .cmd နောက်တစ်ခုကတော့ html ပေါ့နော်ဒါတော့ကျွန်တော်ကဒီ file extension တွေကိုကျွန်တော်အနည်းငယ်ဒါထုတ်ပြပြီးမှတည်တင်းတည်လိုက်တယ်ထင်လို့ကျွန်တော်ရှင်းပြခြင်းဖြစ်ပါတယ်ဒီထက်များတဲ့ file extension တွေလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်အလိုအမရဖြစ်ရင်လည်းကျွန်တော်တောင်းပန်ပါတယ်ဒီမှာကျွန်တော်ဝင်တာဆိုရင် Windows OS နဲ့ပတ်သက်တဲ့ file extension တွေကျွန်တော်ပြပြထားတယ်။နောက်တစ်ခုက programming language နဲ့ပတ်သက်တဲ့ဥစ္စာတွေပြပြထားတယ်ပေါ့နော်။ဒါဆိုရင်ကျွန်တော် document file တွေ document file တွေဆိုတာစာရိုက်တဲ့အားတွေပေါ့နော်။စာစီစာရိုက်တွေဒီကထားချင်တာပါ document file extension တွေပါ။ဒါကတော့ music ပေါ့နော် MP3 တွေဒါက video MP4 ပေါ့နော်။ဒါကတော့ဓာတ်ပုံတွေ။ဟုတ်ပြီကျွန်တော်အဲ့ဒါကိုလက်တွေ့ပြမယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီpresentation တွေကိုပြလိုက်မယ်โอเคကျွန်တော်လက်တွေ့စပြမယ်ပေါ့နော်ဟုတ်ပြီကျွန်တော်ရဲ့ဒီကျွန်တော် .exe ကိုရှင်းပြမယ်ပေါ့နော်ဟုတ်ဒီမှာဆိုရင်ဒီကောင်လေးရဲ့ file extension ကိုတည်ရှင်တယ်ဆိုရင် right click ထောက်ပါ right click ထောက်ရင်မှာသူ့ကို open file location လို့ပါ open file location လို့လိုက်ပြီဆိုရင်ဒီမှာ application လို့ရေးထားတယ်အဲ့ကောင်လေး right click ထောက်ပြီးမှproperties ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ .exe နဲ့စုံနေတော့တွေ့ရပါတယ်ဒါကတော့ application software တွေဆိုရင် .exe နဲ့စုံပါတယ်ကျွန်တော်နောက်တစ်ခုပြောပြခဲ့တယ် .dll ပေါ့နော်ဒီမှာဒါဆို library file တွေပါသူ့ရဲ့ file extension က .dll နဲ့စုံတယ်သူ right click ထောက် properties နဲ့သူဆိုဒီမှာတစ်ချက်ကြည့်ကြည့်ပါ .dll နဲ့စုံပါတယ်ဟုတ်ပြီနော်နောက်တစ်ခုကကြတော့ဒီမှာပါရှိအောင်မလဲဆိုတော့ဒီမှာဒါဆိုရင်ဒါ back programming မှာသူ့ကို right click ထောက် properties နဲ့ကြည့်သူဆိုရင်ဒီမှာ .bat နဲ့စုံပါတယ်ဒါတော့ back programming မှာတုံးတယ်မဟုတ်လား .bat နဲ့စုံတယ်အဲ့ file extension မှာသူ့ကို double click နဲ့ပြီးမှ run လို့ရပါတယ်ဒါ back program ပေါ့နော်ဟုတ်ပြီနောက်တစ်ခုဒါ pdf file မှာdocument file မနော် pdf file အဲဒါတော့ pdf file ဖြစ်ပါတယ်
ီဆက်က run through ခဲ့ပဲရှိတဲ့အခါကျတော့ဒါလေးနေပါနော်အာ PDF ဖိုင်2ကိုတည်ရှင်လဲဆိုရင် right click ထောက် property snake ဒီမှာ PDF နဲ့စုံတာကိုမြင်ရမှာဖြစ်ပါတယ်ဒါဓာတ်ပုံပေါ့နော်ဓာတ်ပုံကို right click ထောက် property snake သူဆိုရင်ဒီမှာ JPG နဲ့စုံတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆို PowerPoint ဖိုင်ပေါ့နော် PowerPoint ဖိုင်ကို right click ထောက် property နှိပ်လိုက်ပဲဆိုရင်ဒီမှာ PPTH နဲ့စုံတာကိုတွေ့ရမှာဖြစ်ပါတယ် file extension မှာနောက်ထပ်ပါရှုံးမလဲဆိုတော့ဒီမှာကျွန်တော် partition ကို file extension ပြပြမယ်ဒီ partition ကို right click ထောက် property နှိပ်လိုက်ပြီဆိုရင်ဒီရဲ့ file extension ကဒီမှာ file system ကဒီမှာ NTFS နဲ့စုံတာကိုမြင်ရမှာဖြစ်ပါတယ် New Technology File System ဖြစ်ပါတယ်ဒါကြော Windows တွေမှာတုံးတာပါ NTFS က Windows တွေမှာတုံးတာပြီးရင်ဒီမှာ Word file ရှိရပါတော့သူ့ right click ထောက် property နှိပ်လိုက်ရင်ဒီမှာ .doc နဲ့စုံတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့Microsoft Word file မှာuses မရှိဘူး picture to right click ထောက် property နဲ့နှိပ်လိုက်ရင်ဒီမှာ .png နဲ့စုံတဲ့ဓာတ်ပုံဘိုင်ကိုတွေ့ရမှာဖြစ်ပါတယ်ဗီဒီယိုတောင်းပါတော့ဗီဒီယိုဆိုရင်ဒီမှာဒီဗီဒီယို right click ထောက် property နှိပ်လိုက်ပြီဆိုရင်ဒီမှာ MP4 နဲ့စုံတာကိုတွေ့ရမှာဖြစ်ပါတယ် MP4 file မှာဒီမှာဒီဗီဒီယို right click ထောက် property နှိပ်လိုက်ပြီဆိုရင်သူဆိုရင်ဘာ file extension လဲဆိုတော့တစ်ချက်ပြန်ပြပါမယ် right click ထောက် property နှိပ်သူဆိုရင်ဒီမှာ .vov ပေါ့နော် vov file extension ဖြစ်ပါတယ်သူကဗီဒီယို file မှာဒီမှာကျွန်တော် software ရှိပါတော့ဒီမှာ CC cleaner software ဆိုရင် right click ထောက် property နှိပ်လိုက်ရင်ဒီမှာ .exe နဲ့စုံတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာဒါဆို PDF file နေပါတော့ PDF file နေuses ဆိုရင် right click ထောက် property နှိပ်လိုက်ပြီဆိုရင်ဒီမှာ MP3 file ဆိုတော့တွေ့ရမှာဖြစ်ပါတယ်ဒါတွေကတော့ကျွန်တော် file extension တွေပေါ့နော် file extension တွေလိုက်ရှင်းပြနေတာဖြစ်ပါတယ်ဒီဥစ္စာဆိုရင်ဒါကျွန်တော်တို့ Adobe Page Maker file ပေါ့နော်ကျွန်တော်တို့လူသုံးများတဲ့ Adobe Page Maker ဆိုရင် .pmd နဲ့စုံပါတယ် Adobe Page Maker ပေါ့နော်သူလဲစာစီစာရိုက်ပါအာဒီလောက်ဆိုရင်ကျွန်တော်တို့ file extension တွေနားလည်မယ်လို့ကျွန်တော်ထင်ပါတယ်ဒီမှာကျွန်တော်တို့ဒါမှာ website ရှိရပါတော့ဒီမှာ website ဒါဆို website လေးပါ double click နေလိုက်ဒါကိုတိုင်ကြီး website ပေါ့နော်သူ့ရဲ့ file extension ကိုသိချင် right click ထောက် properties နေလိုက်အဲ့ဆိုဒီမှာ .html နဲ့စုံတာကိုတွေ့ရအောင်ဖြစ်ပါတယ် .html ဆိုရင် web page တွေဖြစ်ပါတယ်ဒီမှာကျွန်တော် css folder ရှိတယ်ရောနော်ဒီမှာဒါဆိုရင် css file ဖြစ်ပါတယ် property name ကြီးပါပြန် property နေကြီးဆိုတော့တစ်ချက်တော့ right click properties ဆိုရင်မှာ .css နဲ့စုံတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော် file extension အကြောင်းလေးကိုရှင်းပြတာနားလည်မလို့ထင်ပါတယ်ဒီ video တင်ကန်းစာကတော့ဒီလောက်ပါပဲ file extension တွေအများကြီးရှိပါတယ်အဲ့ဒါကတော့ကိုယ့်ဘက်ကိုကျွန်တော်ဆက်လေ့လာကြည့်ပါ format factory ကိုတစ်ချက်ရှင်းဖွင့်ပြလိုက်ရင်တော့ file extension အများကြီးရှိတယ်ဆိုတဲ့အကြောင်းကိုပို့ပြီးမြင်သာသွားမှာဖြစ်ပါတယ်
file extension ni banyak sih, bukan tu mah. Jadi bah file extension ni banyak sih deh mah. Double ni betul ni mah. File extension mah document ini sudah file extension ni sih bah. Mah audio ni betul ni. File extension ni banyak sih deh sudah audio yang sih bah. Lepas tu jangan tu tiga tiga ni tiga deh file extension ni tu tiga ini no ya bah. Di bingkai sah tiga bah.